တနင်္ဂနွေနေ့ပွဲသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ10ရက်ကနေ14ရက်နေ့တော်တွင်မှာထူးခြားသောကံပြောင်းလဲနဲ့တိုးတက်ဖို့ရဲ့နှစ်စာရာကိုရလာမယ်ပုံမှန်နဲ့ပို့ပြီးတော့ကောင်းသောကျိုးဆက်နဲ့တိုးတက်ဖို့ကိုဖန်တီးရရှိနိုင်တယ်အခက်အခဲတွေကိုပြင်လည်အောင်ဖြေရှင်းနိုင်တဲ့နေ့မျိုးစားဖြစ်တယ်ကာလမျိုးစားဖြစ်တယ်ရက်နေ့ကနေစပြီးကောင်းခြင်းကံတွေကထုံတို့ပေါ်ပေါက်လာတယ်ကိုယ့်ရဲ့ဒီမှာရန်နှောင်းချက်တွေနဲ့ကြုံရတတ်တယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ပြီးမှလူရှိရာပြည့်စုံတယ်။ဆယ်ရက်နေ့မှာအရေးပါတဲ့ဆုံးဖြတ်ချက်တွေကိုချမှတ်နိုင်တယ်။ငွေရေးကြေးကိစ္စအလုပ်ကိစ္စတွေကိုလုပ်ကံ၍ကောင်းသောအကျိုးဆက်ကိုရရှိမယ်။ဆယ်တရက်နေ့ကတော့တပြိုင်တည်းတည်းတစ်ခုတည်းမကတဲ့လုပ်တွေကိုလုပ်ကံနိုင်တဲ့အခြေအနေနဲ့တိုးတက်တဲ့ကံကိုရမယ်။ဆယ်နှစ်ရက်နေ့မှာအတိုင်းခံနေကြတဲ့ကလုတ်ကင်ပဲပြီးမှလိုရာပြည့်စုံခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်။၁၃ရက်နေ့ဟာခဲ့မယ်လို့ထင်တဲ့ကိစ္စလေးတွေကိုပြေလည်အောင်လုပ်နိုင်နေမယ်။ပြဿနာဟောင်းတွေကိုလည်းဖြေရှင်းနိုင်နေမယ်။လမ်းသစ်ထွေပြီးလုတ်ကင်တာအချိုးပေးနေမယ်။၁၄ရက်နေ့ဟာအလုံးစုံသောကံကောင်းခြင်းနဲ့တိုးတက်ခြင်းတွေအတွက်ကောင်းတဲ့ကာလဖြစ်တယ်။ဒီတပတ်တာကာလအတွင်းမှာလုပ်ငန်းမရှိသူတွေလုပ်ရပြီးတော့လုပ်ငန်းရှိသူတွေကတိုးတက်မယ်။ပြည့်ရသူတွေကစမ်းပွင့်နေမယ်ရှင်မန်းချက်တွေကိုပုံမှန်တဲ့ပုံပြီးမြန်မာစွာလုပ်နိုင်တယ်ရပိုင်ခွင့်တွေကိုလုံးပြန်တောင်းဆိုရရှိနိုင်တယ်အဓိကသတိထားရမှာက7ရက်နေ့မှာမတော်တဆထိခိုက်မှန်တွေကိုကျူးဆက်ရမယ်အရှိရက်ကိုတည်သွားစရာနည်းဖြစ်တတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်အတွဲမှာအသွာလန်နေတိုင်းထူးဖြူကျူးဆက်ရပါလိမ့်မယ်တနင်္ဂနွေနေ့မွေးသူတွေတောက်ချာနေမွေးသူတွေနဲ့တွဲပြီးတော့လုပ်တဲ့လူတွေကစိတ်နှောက်ရှိတဲ့ကတိကောင်းတွေဖြစ်ပေါ်မယ်။တနည်းလာနေငါနေဘုံထူးနေမွေးတဲ့သူတွေနဲ့ပူပေါင်းလုပ်တဲ့လူတွေကထူးခြားတဲ့ကောင်းခြင်းကံနဲ့အောင်မြင်မှုကိုရရှိနိုင်မယ်။836နံပါတ်၄ကျိုးပေးတယ်။အနဲ့ရောင်ပြာရင်ရောင်မိခိုးရောင်တို့ကိုဝှက်ပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်။ပိုက်ဆိုင်အနဲ့တစ်ခုကိုဆောင်ပါလုံးရှိတဲ့ခါမှာအဲ့ဒီပိုက်ဆံတွေဆောင်ပြီးလောက်ရင်ထူးထူးခြားခြားအောင်မြင်တဲ့ကံတွေရရှိနိုင်ပါလေ။ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်စက်တင်ဘာလ10ရက်နေ့ကနေ14ရက်နေ့တော်တွင်မှာဘဝရည်ရွယ်ချက်နဲ့လိုလားချက်တွေကိုပြည့်အောင်ဆောင်ရွက်နိုင်တယ်။ရန်တိုက်ခံနေရတော့နေရာတိုင်းမှာရှိမယ်မူလစီစဉ်ထားတာအားလုံးအလွဲလွဲချော်ချော်ပါပဲပေါ်လာတဲ့အခြေအနေကိုချက်ချင်းဆုံးဖြတ်ပြီးတော့လုံခြုံတဲ့အသွေးသဏ္ဍာန်ညာရည်ထက်မြက်မှုနဲ့ကိုယ့်ရဲ့လမ်းကြောင်းကိုပေါ်ပြီးလုံခံမှတန်ရုံချမှာညာကိုသွားမယ်ကာလဖြစ်တယ်ကံခွင့်ရည်တွေလည်းရမှာပါဒါပေမဲ့ပေါ်လာတဲ့ကံခွင့်လမ်းတွေကခေတ္တရာကြီးထွဲပဲကောင်းတဲ့ရေရှည်အတွက်အကျိုးပေးတဲ့နေထားမရှိဘူးမတော်တဆအနေတွေကိုတော့အထူးပြုသတိထားမယ်ရန်တိုက်ခံတွေကိုလည်းခရုဆိုက်ရမယ်အခက်ခဲကြကတိုးတက်ခြင်းတွေကိုကြုံတွေ့ရလိမ့်မယ်ဒီမှာတော့အရာရာသတိရှိရမယ်ခရီးပြတ်တဲ့သူတွေနဲ့တွေ့မယ်ကိုယ့်ရဲ့နေ့မှာအောင်မြင်မှုလမ်းကြောင်းတိုးတက်မှုလမ်းသစ်တွေပေါ်မယ်ဆယ်ရဲ့နေ့မှာရပိုင်ခွင့်တွေလည်းဝယ်ပြန်ရခြင်းတိုးတက်ခြင်းကြုံမယ်စတီးရနေမှာမတော်တဆထိခိုက်မှန်ရကျူးဆက်ရမယ်အရှိရကုန်တည်သွားစရာနည်းဖြစ်တတ်တယ်မနေ့ခုနိုင်ခွဲနဲ့ကိုနိုင်တွင်သွားလာကျူးဆက်ရမယ်စနေရနေမှာရှင်ပြဲမှုမှန်သမျှအောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုရရှိမယ်73ရနေကတော့လူယုံထားလို့မရရံများတတ်တဲ့အတိုက်ခံများတတ်တယ်74ရနေမှာငွေကြေးကံကောင်းခြင်းနဲ့လက်ပွင့်ကံကောင်းခြင်းအကျိုးပေးခြင်းရဲ့နှစ်သာရတွေကိုရရှိမှာဖြစ်ပါတယ်။ကြာသာပတိနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်တယ်။ကိုခွန်သုံးကနန်းနေ့အကျိုးပေးတယ်။အနီရောင်အပြာရောင်ပန်းရောင်တို့ကိုအကျိုးပေးတဲ့ရောင်တွေဖြစ်ဝတ်ဆက်သုံးဆွဲနိုင်ပါတယ်။အနီအောင်ပန်းဝင်လေးတွေဖျားကတ်လူပူဇော်ပြီးလိုရာဆူတောင်းပါဆူတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်
င်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ10ရက်နေ့ကနေ14ရက်နေ့တော်တွင်မှာကောင်းသောကံပြောင်းလဲတဲ့တိုးတက်မှုရှိလာမယ်ရည်မှန်းချက်တွေကိုလက်တွေ့ကောင်းတဲ့ဖော်နိုင်တယ်လူမျိုးပွဲအကျိုးပေးမယ်အရဝေးနဲ့ဆက်ဆက်လုပ်တဲ့လူတွေအကျိုးပေးမယ်အလုံးနေရာဆက်ဆက်တဲ့ဝင်ကျင်တွေကောင်းသောပြောင်းလဲရှိမယ်ပစ္စည်းပြောက်တတ်တဲ့ငွေကြေးကုန်ကြများလေးကစားဝင်ဝင်နဲ့တွန်းလာမယ်ကိုယ့်ရဲ့ရည်မှန်းချက်တွေကိုရှေ့တိုးလုပ်ကန်ပြီးတော့အောင်မြင်မှုလမ်းကြောင်းရှိမယ်ဝေးကွာနေတဲ့သူများနဲ့ပြန်လဲဆက်ဆက်မှုနဲ့ကြိုးပမ်းမှုရှိမယ်ဒီရက်နေ့မှာငွေဝင်နဲ့စီဝါကံကောင်းပြီဓမ္မိတ်နဲ့ငွေမချီးနဲ့စွန့်တတ်တဲ့ကိုယ့်ရဲ့နေ့ကတော့လုံးသမျှကြံစီသမျှအောင်မြင်မှုနဲ့တိုးတက်မှုတွေလွှမ်းမိုးဖြစ်ပေါ်မယ်ဆယ်ရက်နေ့မှာရန်တိုက်ခတ်နေတဲ့ထိတ်တိုက်တွေ့မယ်ကိုယ်ပေါ်အနှောင့်အယှက်ပေးသူတွေနဲ့ထိတဲ့အတွက်တွေစိတ်ရှည်ရမယ်။၁၇ရက်နေ့ကအရာရာဆင်ပြေမှုနဲ့တိုးတက်မှုကံပွက်မယ်။သို့သောမတော်တဆညကယူဆိုင်မယ်။၈ရက်ကူတည်သွားစရာနေရှိတဲ့တဲ့။မနေ့9နိုင်ခွဲနဲ့9နိုင်တွင်သွားလာကယူဆိုင်ရမယ်။၁၂ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝယ်ပြန်လည်ရရှိခြင်းချိုးပေးခြင်းနဲ့အလိုရှိရာပြည့်စုံခြင်းတွေရမယ်။ရတဲ့တဲ့လို့တွေပြန်လည်စတင်နိုင်တယ်။၁၃ရက်နေ့အရာရာဆင်ပြေတဲ့နေ့လုံးသမျှအောင်မြင်လာမယ်။၁၄ရက်နေ့မှာငွေကုန်ကြေးကြများမယ်အလို့အနေနဲ့အောင်မြင်မယ်ကိုယ့်ရဲ့ကောင်းသောအမိဂုဏ်သတင်းရရှိအောင်လုပ်နိုင်တဲ့အခွင့်အလမ်းကောင်းကိုလည်းချုံလိုက်မယ်ဇာတပတိနေ့ဗုဒ္ဓနေ့တနင်္လာနေ့ဝေစုတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ငါနေ့ဝေစုတွေဒုက္ခပေးတတ်တယ်တင်္ဂါခုကနန်းနေ့ကျိုးပေးတယ်အစင်းရောင်ပြာရောင်မိခွန်းရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါတဲ့ရစိမ့်တွေကိုဝိနသာပဲပြန်ပြီးလူနဲ့ဆောင်မှာကောင်းခြင်းကံနဲ့တိုးတက်ခြင်းနဲ့ချင်းရှားစွာရရှိပါလိမ့်မယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနဲ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ10ရက်ကနေ14ရက်နေ့တော်တွင်အထူးကောင်းတဲ့မထင်မှတ်ဖဲကိုယ့်ရဲ့ဘဝရဲ့တိုးတက်မှုတွေကိုဖန်တီးနိုင်တယ်ပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုယ့်ကိုဘဝတစုံတရာပြောင်းလဲခြင်းနဲ့တိုးတက်ခြင်းတွေကိုရရှိမယ်အစင်မပြေဘူးလို့အောင်းမိထားတဲ့ကိစ္စတွေတွေပြေလည်အောင်လုပ်နိုင်တယ်ကာလရှည်ကြာနှောင့်နှေးခက်ခဲနေတဲ့ကိစ္စတွေဆင်ပြေမယ်ကောင်းသောသတင်းစကားနဲ့တိုးတက်ခြင်းအကြောင်းအရာတွေကိုဖြစ်ပေါ်နိုင်တဲ့ပြင်928,000ကမြစ်ဓာတ်တွေကောင်းတဲ့ကာလဖြစ်သလိုမိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်မှုသတင်းစကားတွေကိုကြုံတွေ့ရမယ်ကာလရှည်ကြာဆိုင်းငံ့ထားတဲ့ကိစ္စတွေကိုလည်းပြန်လည်ဆောင်ရွက်နိုင်တယ်အခက်ခဲကြမ်းမှတိုးတက်ခြင်းလိုရာပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုဖန်တီးနိုင်တဲ့နေသားနဲ့ကောင်းသောကံကျမာတွေကိုကြုံတွေ့ရမယ့်နေသားရှိပါတယ်။ဒီနေ့မှာထူးခြားတဲ့ကောင်းခြင်းကံနဲ့တိုးတက်ခြင်းတွေရနိုင်တယ်။ကိုယ့်ရဲ့နေ့မှာတခုတည်းမကတဲ့လူတွေကိုတပြိုင်တည်းထဲလုံခြံပြီးတော့မှအလိုပြည့်စုံနိုင်တယ်။ဆယ်ရက်နေ့မှာရန်တိုက်ခံတဲ့ထိတ်တဲ့တွေ့ရတတ်တယ်ပြီးမှလူရှိရပြည့်စုံမယ်။ဆယ့်ရက်နေ့ကထူးခြားတဲ့ကံကောင်းခြင်းနဲ့လူရပြည့်စုံခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းကိုကြုံမယ်။သို့သောအရှိရကုန်တည်သွားရင်တော့အနေရှိတတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်ခွဲအတွင်းမှာသတိထားရမယ်စနေရနေ့မှာတော့အရာရာဆင်ပြေတဲ့သဘောဆောင်နေပြီလုံးသမျှဆင်ပြေလာတော့မယ်အခက်အခဲအလုံးကိုပြင်လည်အောင်ဆောင်ရနိုင်လိမ့်မယ်23ရက်နေ့မှာငွေကြေးကံကောင်းမယ်လက်ပွင့်မယ်စီးပွားပွင့်မယ်24ရက်နေ့မှာရန်နဲ့ရှင်ပြေလောက်ရမယ်တပားသူကြောင့်ကိုယ်ရွယ်ချက်တွေနှောင့်နှေးခြင်းကတိကောင်ဖြစ်ခြင်းတွေကိုကြုံတွေ့ရတတ်ပါတယ်။ဇာတပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးလိမ့်မယ်။တနင်္လာနေ့သောကြာနေ့မွေးသူများနဲ့တွဲပြီးလှုပ်တဲ့လူတွေကဆုံးရှုံးမှုတွေရှိတတ်တယ်။၃ခွန်ငါးကနန်းနေ့ကျိုးပေးတယ်။အပြာရောင်နေအောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ပါနေဒီပါမှာရှိတဲ့သက်ရွယ်ကြီးရသူတို့ကိုအစာအာဟာရဒါနပြုပေးပါကျေးဇူးတင်ပါတယ်ဇာတပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ10ရက်နေ့ကနေ14ရက်နေ့တော်တွင်ကာလဟာအပြောင်းလဲတဲ့တိုးတက်မှုတွေရှိတယ်ရှင်မန်းချက်သစ်တွေကိုလက်တွေ့အကောင့်ထဲပေါ်အောင်မြင်နိုင်တယ်။ပေါ်ပေါက်လာတဲ့ခွေရည်သစ်တွေကိုတွေ့အကျိုးပေးဖို့ပဲ။ပုံစံသစ်တွေနဲ့ရှေ့တို့လို့ပါ။စိတ်ကူးသစ်တွေနဲ့လက်တွေ့ကောင်းထဲပေါ်ပါ။ရတ္တန်တို့မရဘူး။လှုံရှားပြီးတော့ရှေ့တို့ရင်ကောင်းတယ်။
ခဲခဲနေရင်စိတ်ရှိလက်ရှိထိုးပေါက်လိုက်ပါကောင်းသောအဖြေရခြင်းနဲ့အောင်မြင်တိုးတက်ခြင်းကိုရရှိသွားမယ်ဝေယျကြီးကိစ္စစကားပြောဆိုမှုအောင်မြင်မယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တယ်လုပ်တယ်လဲကြိုးပေးမယ်နေနေရာဆက်ဆက်တဲ့ဝိညာဉ်တွေမှာပေါ်ပေါက်လာတဲ့ပြောင်းလဲတွေကကောင်းမှုပါပဲစည်ရည်နေရာတော့ရရစင်ပြေခြင်းနဲ့တိုးတက်ခြင်းကိုကြောင်းမယ်ကိုယ့်ရည်နေမှာရပိုင်ခွင့်နဲ့လ
ချော်လွှားအောင်မြင်နိုင်တယ်အသွာလာနေထိုင်ကြည့်ဆက်ရမယ်အရှိရကုန်တည်သွားစဉ်အနည်းရှိတတ်တယ်ဘယ်နဲ့ခွန်နိုင်ခွဲနဲ့ကိုနိုင်ကြသတိထားမယ်စနေနေ့မှာစကားပဋိပက္ခတွေပြောဆိုရတတ်တယ်တပားသူကတိစကားယုံ၍ကိုယ်မှာအခက်ခဲကြုံတတ်တယ်ငွေချေးပေးယူကြည့်ဆက်ရမယ်ဆက်သောရနေ့ကတော့ထူးခြားတဲ့ကံနဲ့တိုးတက်ခြင်းတွေရှိပြီးတော့လူရှိရာပြည့်စုံမယ်။ဆက်လေးရနေ့ကတော့စိတ်ချမ်းမြေ့ခြင်းလူရာပြည့်စုံခြင်းဘဝတိုးတက်ခြင်းတို့ရဲ့ကောင်းသောကျိုးဆက်နဲ့တိုးတက်မှုတွေကိုဆက်တိုက်ရရှိနိုင်ပါတယ်။တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်တယ်။တက်ခုကိုကနန်းနေ့အကျိုးပေးပါလေအဝါရောင်ပြာရောင်မိခိုးရောင်တွေကိုသုံးပြီးတော့အလိုရှိအပ်ကိစ္စများဆောင်ရွက်နိုင်ပါလေအဝါရောင်ပစ္စည်းလေးတစ်ခုလူနဲ့ဆောင်ယူပြီးတော့အလုပ်ကိစ္စများဆောင်ရွက်ပါကျေးဇူးတင်ပါလေတောက်ချာနေပွေးသူအားလုံးမင်္ဂလာပါ2024 September 6ရက်ကနေ14ရက်နေ့တော်တွင်မှာယံအလုံးကိုကြော်ပြီးဘဝတိုးတက်မှုကိုဖန်တီးနိုင်တယ်အခက်ခဲတွေကိုပြေလည်အောင်ဖြေရှင်းနိုင်တယ်မိကောင်းဆွေကောင်းထောက်ကူရမယ်အလုပ်ဖို့ကိစ္စဖို့တွေကြုံမယ်ရှင်းပြိုင်မှုအောင်မြင်မယ်ပညာသင်တန်းနဲ့ပတ်သက်တဲ့ကိစ္စအစဉ်ပြေမယ်အရက်ဝင်းနဲ့ချိတ်ဆက်ပြီးလုပ်တဲ့လုပ်အစဉ်ပြေမယ်ယံအလုံးအေးချမ်းတယ်အတိုက်ခံကြတဲ့ကထိုးပေါက်ပြီးတော့အလိုပြည့်စုံတိုးတက်ခြင်းကိုကြုံမယ်။ဒီနေ့မှာအလုတ်ကိစ္စစီးပွားကိစ္စတွေဆောင်ရွက်ဆင်ပြေမယ်။ကိုယ့်ရဲ့နေ့မှာရန်တိုက်ခံနေတဲ့ထိတ်တဲ့ရင်ဆိုင်ရတတ်တယ်။ဆယ်ရဲ့နေ့မှာမိတ်ကောင်းဆွေကောင်းထောက်ကူရရမယ်။စုပေါင်းလုပ်ငန်းချိုးပေးမယ်။ဆယ်တရဲ့နေ့မှာအပြောင်းလဲတဲ့တိုးတက်မှုကံပွင့်မယ်။လူမျိုးကွဲချိုးပေးမယ်။အရှိရကုန်တည်သွားစရာတွေရှိတတ်တယ်။မနေ့ခရနိုင်ခွဲနဲ့ကိုယ်နိုင်တွေသတိထားမယ်စနေရနေ့မှာငွေကြေးကံလက်လာပါကံကောင်းခြင်းလိုရာပြည့်စုံခြင်းကိုကြုံမယ်73ရက်နေ့စီစဉ်တာနဲ့လက်တွေ့ကြာမယ်သူတပားဂတိမယုံပါနဲ့အခက်ခဲကြုံတတ်တယ်74ရက်နေ့အရာရာစင်ပြေပြီးတော့ကောင်းသောအကျိုးဆက်နဲ့တိုးတက်မှုနှစ်သာရကိုရရှိမယ်တနင်္လာနေ့တောက်ကြနေ့စနေနေ့ဝေးသူတွေကောင်းကျိုးပေးမယ်တနင်္ဂနွေနေ့ဗုဒ္ဓနေ့ဝေးသူများကြောင့်စိတ်နှောက်ယှက်ဖြစ်တတ်တယ်နှစ်ခုကိုကနန်းနေ့အကျိုးပေးတယ်အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုသုံးပြီးလူရှိရာကိစ္စဆောင်ရွက်နိုင်တယ်အရှိရကိုမျက်နှာမူပြီးညာပခုံးရင်ဝဲဆုခာအလုပ်ကိစ္စများရှေ့တိုးလုပ်ပါအောင်မြင်ခြင်းကိုရပါမယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ6ရက်ကနေ14ရက်နေ့တော်တွင်မှာမိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်စိတ်ချမ်းသာစရာတွေရှိတယ်အခက်ခဲတွေပြေလျော့ဖြေရှင်းနိုင်တယ်မိဆွေကြီးကလေးတန်းကောင်းသောကူညီရမယ်မိသားစုနဲ့ပတ်သက်တဲ့လုပ်ငန်းရည်စီးပွားတွေမှာလည်းကောင်းသောကံတည်လန်းပေါ်ပြီးတော့လုံငန်းခွေအတွင်းမှာခက်ခဲတဲ့ကိစ္စတွေပြေလျော့ဖြေရှင်းနိုင်နေပြီ။ကာလရှည်ကြာစိတ်နှောက်ယှက်ဖြစ်တာဒီကြားထဲကနေထိုးပေါက်ပြီးတော့ကောင်းသောခန္ဓာရပ်ပိုင်းလေးကိုခံစားရရှိမယ်ကာလတစ်ခုပါပဲ။ဒီရက်နေ့မှာတော့ရာရာစင်ပြေသောကံနဲ့တွတ်တက်တဲ့ကံတွေရှိတယ်။ကိုယ့်ရက်နေ့မှာအခက်ခဲကြတာတွတ်တက်မှုတွေကိုဖန်တီးရရှိနိုင်တယ်။ဆယ်ရက်နေ့မှာငွေကြေးကံကောင်းမယ်လက်ပွင့်မယ်လိုရာပြည့်စုံမယ်။ဆယ့်တရက်နေ့မှာမတော်တဆနဲ့ကျူးဆန်းမယ်ရည်ဆက်ပစ္စည်းတွေတတိထားကင်တွဲရမယ်လျှက်စစ်ပစ္စည်းတွေတတိထားကင်တွဲရမယ်အသွမ်းလာနေတဲ့ကျူးဆက်ရမှာပေါ့အရှိရကုန်တည်သွားစရာနေရှိတတ်တယ်
မနေ့ခုနိုင်ခွဲနဲ့ကိုးနိုင်ကြသွားလာကြည့်ဆိုင်ရမှာပေါ့စနေရနေ့ကတော့ကောင်းသောကံကြိုးပေးမှုနဲ့တိုးတက်မှုဖွင့်မယ်ရတ္တန်တဲ့လုပ်တွေပြန်လဲစတင်တယ်73ရက်နေ့မှာအခက်အခဲဖြေရှင်းခြင်းရပိုင်ခွင့်ပြန်လဲရရှိခြင်းနဲ့တိုးတက်ခြင်းကိုကြုံ74ရက်နေ့မှာဝေကြီးကဏ္ဍလုပ်ငန်းကဏ္ဍစီးပွားကဏ္ဍတွေမှာသူတစ်ပါးနဲ့မတူညီတဲ့ရှုထောင့်နေရာနဲ့ကိုယ်လုတ်ကင်ပြီးတော့အောင်မြင်တိုးတက်ခြင်းရဲ့အနစ်သာရကောင်းကိုရရှိမှာဖြစ်ပါလေဒီကဏ္ဍတော်တွင်မှာတင်းလာနေသောကြာနေအင်္ဂါနေ့မွေးစုတွေကောင်းကျိုးပေးပြီးတော့စနေနေ့ကြာသပတေးနေ့မွေးစုတွေကိုဒုက္ခပေးတတ်တဲ့36ကိုကဏ္ဍနေအကျိုးပေးပါလေပန်းရောင်အဖြူရောင်မီးခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါပန်းရောင်ပန်းဝင်လေးတွေဖျားခတ်လို့ပြီးလူရဆူတောင်းခြင်းဖြင့်ကောင်းသောကံခွင့်ရကိုရရှိပါမယ်ကျေးဇူးတင်ပါတယ်